မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေဒီနေ့လည်းသတင်းတွေကိုတင်ဆက်ပေးပါမယ်အကြက်ဖက်စစ်တပ်ကသူတို့လုပ်တဲ့ရွေးကောက်ပွဲအတူကြီးအတွင်းစစ်ဗိုလ်ချုပ်တွေနဲ့ဖွဲ့စည်းထားတဲ့ကြက်ဖို့ပါတီကအနိုင်ရအောင်ကြိုတင်စီစဉ်ထားတဲ့အတိုင်းရွေးကောက်ပွဲအပိုင်းတစ်မှာကြက်ဖို့ပါတီကအများစုအနိုင်ရရှိတယ်ဆိုပြီးထွက်ပေါ်လာပြီးတဲ့နောက်မင်းအွန်လိုင်းဟာတက်တွဲအပြောင်းလဲတွေစလုပ်နေပြန်တယ်လို့ဒုဗိုလ်ချုပ်ကြီးဇော်မျိုးတင်ကိုလည်းပြန်ခေါ်ပြီးတော့ရေတပ်ကဒုဗိုလ်ချုပ်ကြီးအေးမင်းထွေးကိုအရက်ဖက်ပြောင်းရွှေ့ဖို့လုပ်နေပြန်တယ်ဆိုပါတယ်ပဲခူးတိုင်းရေတာရှင်မြို့နယ်အိုးမြေတူးကျေးရွာမှာတက်ဆွဲထားတဲ့အကြက်ဖက်စစ်တပ်ကိုဒေါ်လာရဲတပ်တွေကဝင်ရောက်တိုက်ခိုက်ခြင်းမှုအတွင်းစစ်တပ်ဘက်က9ဦးကတော့ပွဲချင်းပြီးတွေကိုတိတ်ကုန်ကြတဲ့အပြင်နောက်ထပ်စစ်သား3ဦးကိုပါအရှင်ဖမ်းမိထားရုံနဲ့မကလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိထားတယ်ဆိုတဲ့သတင်းပါဝင်ဒီနေ့လည်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြက်ဖက်စစ်တပ်ကသူတို့လုပ်တဲ့ရွေးကောက်ပွဲအတူကြီးအတွင်းစစ်ဗိုလ်ချုပ်တွေနဲ့ဖွဲ့စည်းထားတဲ့ကြက်ဖို့ပါတီသားအနိုင်ရအောင်ကြိုတင်စီစဉ်ထားတဲ့အတိုင်းရွေးကောက်ပွဲအပိုင်းတစ်မှာကြက်ဖို့ပါတီကအများစုအနိုင်ရရှိတယ်ဆိုပြီးထွက်ပေါ်လာပြီးတဲ့နောက်မင်းအွန်လိုင်းဟာတက်တွဲအပြောင်းလဲတွေစလုပ်နေပြန်တယ်လို့ဒုဗိုလ်ချုပ်ကြီးဇော်မျိုးတင်ကိုလည်းပြန်ခေါ်ပြီးတော့ရေတပ်ကဒုဗိုလ်ချုပ်ကြီးအေးမင်းထွေးကိုအရက်ဖက်ပြောင်းရွှေ့ဖို့လုပ်နေပြန်တယ်လို့နေပြည်တော်စစ်တပ်တဲ့ရင်းမြစ်ကပြောထားတယ်လို့စီဒီအမ်ဗိုလ်ကြီးဇင်ယောကလည်းရန်ကုန်ခေတ်တစ်ကိုပြောထားပါတယ်ဒါကတော့ဒီဇင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တဲ့အကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲအပိုင်းတစ်မှာအစကတည်းကကြိုတင်စီစဉ်အကွက်ချထားတဲ့အတိုင်းစစ်တပ်လက်အောက်ခံကြက်ဖို့ပါတီကပဲလွတ်တော်အမတ်80ရာခိုင်နှုန်းအနိုင်ရတယ်ဆိုပြီးထွက်ပေါ်လာပြီးတဲ့နောက်အကြမ်းဖက်မင်းအွန်လိုင်းဟာတက်တွဲအပြောင်းလဲတွေစလုပ်လာပြန်နေဆိုပါတယ်လောလောဆယ်ကနဦးအနေနဲ့ရေတပ်ကစစ်ဦးစီးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးအေးမင်းထွေးဆိုသူကိုမင်းအွန်လိုင်းကအရက်ဖက်နိုင်ငံခြားရေးဝန်ကြီးဌာနစီပြောင်းရွှေ့မှာဖြစ်တယ်လို့ဆိုပါတယ်လက်ရှိစစ်တပ်ထဲမှာအပြောင်းရွှေ့တွေဟာဗိုလ်ချုပ် level လောက်အထိကိုဖြစ်နေပြီးဒီရွေးကောက်ပွဲပြီးရင်သူတို့ဘာဖြစ်မဲဘယ်ကိုပြောင်းခံရမဲဘာလို့ရမယ်ဆိုတာတော်တော်များများမသိကြတဲ့အခြေအနေတွေနဲ့အဲ့ဒီအစီအစဉ်တွေကိုမင်းအွန်လိုင်းကအဓိကကင်တွယ်ပြီးသူနဲ့အတူနောက်ပိုင်းဗိုလ်ချုပ်ကြီးဖြစ်သွားတဲ့ထိပ်ပိုင်း3ယောက်လောက်ပဲသိတဲ့အနေအထားဖြစ်တယ်လို့စီဒီအမ်ဗိုလ်ကြီးဇင်ယောကပြောထားပါတယ်ဒါနဲ့ပတ်သက်ပြီးနေပြီးတော့စစ်ဘက်သတင်းအရင်းမြစ်ကလည်းအဲ့ဒီရေတပ်ကဒုတိယဗိုလ်ချုပ်ကြီးအေးမင်းထွေးရဲ့နေရာမှာအစားထိုးမဲ့ဒုတိယဗိုလ်ချုပ်ကြီးတဦးကိုမင်းအွန်လိုင်းကရွေးချယ်ထားပြီးဖြစ်တဲ့အကြောင်းတက်တွင်းနေရအပြောင်းလဲတွေကိုရွေးကောက်ပွဲအပိုင်းတစ်အပြီးမှာဇက်တိုက်လှုပ်ဆောင်ဖို့ရှိနေတဲ့အကြောင်းကိုပြောထားပါသေးတယ်။တစ်ဖက်မှာကရဝန်ကြီးချုပ်အဖြစ်တာဝန်ယူနေတဲ့ဒုတိယဗိုလ်ချုပ်ကြီးဇော်မျိုးတင်ဆိုသူကိုမင်းအွန်လိုင်းကိုယ်တိုင်စစ်ရုံးစီပြန်လဲခေါ်ယူထားသေးတယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကဆက်ပြီးပြောထားသလိုအဲ့ဒီဒုတိယဗိုလ်ချုပ်ကြီးဇော်မျိုးတင်ဆိုတဲ့သူဟာကရပြည်နယ်ဝန်ကြီးချုပ်အဖြစ်တာဝန်မယူခင်ကနေပြည်တော်တိုင်းမှုအဖြစ်ပါတာဝန်ယူခဲ့ဘူးသူဖြစ်တဲ့အပြင်မင်းအွန်လိုင်းအထူးသဘောကျတဲ့သူဖြစ်တယ်လို့လည်းဆိုပါတယ်လောလောဆယ်တော့တနိုင်ငံလုံးလွှမ်းခြုံနိုင်မှုမရှိဘဲစစ်တပ်ထိန်းချုပ်ထားတဲ့မြို့ပေါ်လေးတွေမှာသာပြည်သူအများစုထောက်ခံမှုမရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲအတူကြီးအတွင်းသူတို့စစ်ဗိုလ်ချုပ်တွေနဲ့ဖွဲ့စည်းထားရကြက်ဖို့ပါတီကအနိုင်ရအောင်ကြိုတင်စီစဉ်ထားတဲ့အတိုင်းရွေးကောက်ပွဲအပိုင်းတင်မှာကြက်ဖို့ပါတီကအများစုအနိုင်ရတယ်ဆိုပြီးထွက်ပေါ်လာပြီးတဲ့နောက်မှာပဲအကြမ်းဖက်မင်းအွန်လိုင်းဟာတက်တွင်းအပြောင်းလဲတွေစလုပ်နေပြန်တာဖြစ်တယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့ပဲခူးတိုင်းရေတာရှင်မြို့နယ်အိုးမြေတူးကျေးရွာမှာတက်ဆွဲထားတဲ့အကြက်ဖက်စစ်တပ်ကိုဒေါ်လာရဲတပ်တွေကဝင်ရောက်တိုက်ခိုက်ခြင်းမှုအတွင်းစစ်တပ်ဘက်က9ဦးကတော့ပွဲချင်းပြီးတွေကိုတိတ်ကုန်ကြတဲ့အပြင်နောက်ထပ်စစ်သား3ဦးကိုပါအရှင်ဖမ်းမိထားရုံနဲ့မကလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိထားသေးတယ်လို့ထနောင်း PDF စစ်ကြောင်းတရင်အမှတ်805ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်လက်ရှိရန်ကုန်ခေတ်တစ်ကရရှိထားတဲ့ဓာတ်ပုံတွေထဲမှာလည်းဒေါ်လာရေးတွေအရှင်ဖမ်းဆီးရမိထားတဲ့စစ်သား3ဦးဟာမြေကြီးမှာဒူးထောက်ပြီးဖမ်းဆီးခံထားရတာကိုလည်းအတိုင်းသားမြင်တွေ့နေရပါတယ်ဖြစ်စဉ်ကတော့ဒီဇင်ဘာလ30ရက်နေ့ကပဲစစ်တောင်းမြစ်အရှိတ်ဘက်ကမ်းမှာရှိတဲ့ရေတာရှင်မြို့နယ်အိုးမြေတူးကျေးရွာမှာတက်ဆွဲထားရာအကြမ်းဖက်စစ်တပ်ကိုဒေါ်လာရေးတပ်တွေကဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းအိုးမြေတူးကျေးရွာစစ်တပ်အထိုင်စခန်းအပြင်ကျေးရွာတဲကကင်းစခန်းတွေအကုန်လုံးကိုပါဒေါ်လာရေးတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီးပြစ်ခတ်မှုတွေအတွင်းစစ်သား9ဦးကတော့အသီးသီးတေကုန်ကြတဲ့အပြင်နောက်ထပ်စစ်သား3ဦးကိုပါအရှင်ဖမ်းဆီးရမိထားတယ်လို့ဂျန်နဲ့စစ်သားတွေအကုန်လုံးကတော့ထွက်ပြေးသွားကြတယ်လို့ထနောင်း PDF စစ်ကြောင်းတရင်အမှတ်805ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်အဲ့ဒီတိုက်ပွဲအတွင်းဒေါ်လာရေးဘက်ကရဲဘော်တဦးလည်းမြင့်မြတ်စွာအသက်ပေးလူသွားရပြီးတိုက်ပွဲပြီးမှာတော့စစ်တပ်ဘက်ကလက်နက်ခဲယမ်းအချို့ကိုပါဒေါ်လာရေးတပ်တွေကသိမ်းဆည်းရရှိခဲ့တယ်လို့လောလောဆယ်အရှင်ဖမ်းဆီးရမိထားတဲ့စစ်သား3ဦးကိုတော့လုံထုံးလုံနည်းနဲ့အညီထိမ့်သိမ်းထားတယ်လို့လည်းသိရပါတယ်ခင်ဗျ
တစ်ဖက်မှာလည်းကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာရှိတဲ့လိတ်တုံမြို့ကအကြက်ဖက်စစ်တပ်ရဲ့ခမရ603ဗျူဟာကုန်းစခန်းကိုဒေါ်လာရင်းတပ်တွေက9ရက်ဇက်တိုက် short တိုက်ဒုံးတွေနဲ့ပစ်ခတ်မှုတွေအတွင်းစစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေရှိထားပြန်တယ်လို့ KNL စီရေးသတင်းအရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ29ရက်နေ့ကနေဒီဇင်ဘာလ31ရက်နေ့အထိကရင်ပြည်နယ်တန်တောင်ကြီးမြို့နယ်လိတ်တုံမြို့မှာရှိတဲ့အကြက်ဖက်စစ်တပ်ရဲ့ခမရ603ဗျူဟာကုန်းစခန်းကိုဒေါ်လာရင်းတပ်တွေက9ရက်ဇက်တိုက် short တိုက်ဒုံးတွေနဲ့နေ့စဉ်ပစ်ခတ်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုတွေအတွင်းစစ်တပ်ဗျူဟာစခန်းထဲမှာ short တိုက်ဒုံးကျရောက်ပောက်ကွဲမှုတွေရှိတဲ့အကြောင်းနဲ့စစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေလည်းရှိထားတဲ့အကြောင်းကိုကနဦးသိထားရပြီးအရေးအတွက်အတိအကျကိုတော့ဆက်လက်အတည်ပြုနေပါတယ်လို့ KNL စီရေးသတင်းအရင်းမြစ်ကပြောထားပါတယ်။လက်ရှိကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာအကြမ်းဖက်စစ်တပ်နဲ့ KNL တပ်တွေအကြားစစ်ရေးတင်းမာမှုတွေရှိနေပြီးစစ်တပ်ကတော့မြို့ပေါ် area ကလွဲပြီးကျန်တဲ့နယ်မြေတွေကိုလက်လွတ်ထားရတဲ့အခြေအနေဖြစ်သလို KNL နဲ့ KNDO တပ်တွေကသာတန်တောင်ကြီးမြို့နယ်ကျေးရွာတွေနဲ့လမ်းပိုင်းနယ်မြေအများစုကိုထိန်းချုပ်ထားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။တစ်ဖက်မှာတော့ရခိုင်ပြည်နယ်ကအာရခတပ်တော် AA သိမ်းပိုက်ထားတဲ့တန်တွဲမြို့အမှတ်1ရပ်ကွက်ကိုနှစ်တကူညပိုင်းမှာတဲ့အကြမ်းဖက်စစ်တပ်ကလေနဲ့လာပြီးဘုံကျဲတိုက်ခိုက်သွားမှုကြောင့်နေအိမ်တွေမိလောင်ပျက်စီးခဲ့ရပြန်တယ်လို့အာရခတပ်တော် AA ကသတင်းထုတ်ပြန်ထားပါတယ်။ဖြစ်စဉ်ကတော့ဒီဇင်ဘာလ31ရက်နေ့ဖြစ်တဲ့မနေ့ကနှစ်တကူညပိုင်း9နာရီခွဲလောက်မှာပဲအကြမ်းဖက်စစ်တပ်ကအာရခတပ်တော် AA သိမ်းပိုက်ထားတဲ့တန်တွဲမြို့အမှတ်1ရပ်ကွက်ကိုလေနဲ့လာပြီးဘုံတွေကျဲချသွားတယ်ဆိုပါတယ်။အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်နေအိမ်တွေမိလောင်ပျက်စီးခဲ့ရတဲ့အပြင်ရသပြည်သူထိခိုက်ဒေဆုံးမှုအခြေအနေတွေကိုလက်တလောမသိရသေးဘူးလို့ထုတ်ပြန်ချက်မှာဆိုထားပါတယ်။အလားတူဒီဇင်ဘာလ29ရက်နေ့ည8နာရီဝန်းကျင်လောက်ကလည်းအဲဒီတန်တွဲခရိုင်ငပလီမြို့ကလင်းသားရပ်ကွက်နဲ့ကျင်းကန်ကြီးကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကအခုလိုပဲလေကြောင်းကနေပေါင်900ဘုံ4လုံးကျဲချသွားမှုကြောင့်အဲ့ဒီဖြစ်စဉ်မှာအသက်3နှစ်အရွယ်ကလေးငယ်တဦးအပါအဝင်ပြည်သူ9ဦးသေဆုံးခဲ့ရပြီး14ဦးဒဏ်ရာရထားတဲ့အပြင်နေအိမ်23လုံးနဲ့မိလောင်ပျက်စီးခဲ့ရပါသေးတယ်။ဒါအပြင်ဒီဇင်ဘာလ25ရက်နေ့ဖြစ်တဲ့ခရစ်စမတ်နေ့ကလည်းအဲ့ဒီတန်တွဲမြို့နယ်ရက်ရှိကျေးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်သွားမှုကြောင့်အဲ့ဒီမှာလည်းအသက်55နှစ်အရွယ်အမျိုးသမီးတဦးသေဆုံးခဲ့ရပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့မကွေးတိုင်းငဖဲမြို့နယ်မင်းဘူးအန်လမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ကင်းစခန်းကိုဒေါ်လာရင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်က3ကတော့ပြင်းထန်တရားတွေရသွားပြီးတပ်နယ်စေယုံကိုအသေးအံတည်သွားကြတယ်လို့အရှိုချင်းကာကွယ်ရေးတပ်ရဲ့တာဝန်ခံစလိုင်းရူချင်းကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ29ရက်နေ့ကပဲငဖဲမြို့နယ်မင်းဘူးအန်လမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့စာတက်ကူကာကင်းစခန်းကိုဒေါ်လာရင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်က3ဦးကတော့နေရာမှာတင်ပစ်လဲပြီးပြင်းထန်ဒဏ်ရာတွေရသွားသလိုချက်ချင်းတော့မသိသေးပဲအဲ့ဒီဒဏ်ရာရစစ်သားတွေကိုလူနာတင်ကား2စီးနဲ့တပ်နယ်စေယုံစီအသေးအံတည်သွားကြတယ်လို့အရှိုချင်းကာကွယ်ရေးတပ်ရဲ့တာဝန်ခံစလိုင်းရူချင်းကပြောထားပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေါ်လာရင်းတပ်တွေမထုတ်ပြန်ခင်မှာတော့အကြမ်းဖက်စစ်တပ်ကသူတို့အချင်းချင်းမှားပြီးပစ်ခတ်မိတယ်ဆိုတာမျိုးသာသတင်းလွှင့်ထားတာကြောင့်ဒေါ်လာရင်းတပ်တွေဘက်ကအခုလိုတိုက်ခိုက်မှုဖြစ်စဉ်ကိုထုတ်ပြန်လိုက်တာဖြစ်တယ်လို့လည်းအရှိုချင်းကာကွယ်ရေးတပ်ရဲ့တာဝန်ခံစလိုင်းရူချင်းကပြောထားပါသေးတယ်ခင်ဗျ။တစ်ဖက်မှာလည်းဒင်းနိုင်တိုင်းဗုတ်ပြင်းမြို့နယ်မှာအကြမ်းဖက်စစ်တပ်အထိုင်ကျတပ်ဆွဲထားတဲ့စခန်းတွေကိုဒေါ်လာရင်းတပ်တွေက drone တွေနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်က10ဦးကတော့အသီးသီးတေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိထားတယ်လို့ကော့တောင်းခရိုင် PDF အမှတ်1တပ်ရင်းရဲ့တာဝန်ရှိသူကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ပြီးခဲ့တဲ့ဒီဇင်ဘာလ26ရက်နေ့ကနေ29ရက်နေ့အတွင်းမှာပဲဗုတ်ပြင်းမြို့နယ်ပြည်ကြီးမန်နိုင်မြို့မှာရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားရ Yes Can Go စင်နှကောင်ဖုံးကြီးကျောင်းဝင်းနဲ့လေးညာတံတားကြီးအနီးကနေရာတွေကိုဒေါ်လာရေးပူပေါင်းတပ်တွေက drone တွေနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်ကစုစုပေါင်းတပ်ဖွဲ့ဝင်10ဦးကတော့အသီးသီးတေကုန်ကြတဲ့အကြောင်းနဲ့နောက်ထပ်9ဦးထက်မနည်းကဒဏ်ရာတွေရထားတဲ့အကြောင်းကိုစုံစမ်းသိရှိထားတယ်လို့ကော့တောင်းခရိုင် PDF အမှတ်1တပ်ရင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။လက်ရှိတင်းနိုင်တိုင်းကမြို့နယ်အများစုမှာဒေါ်လာရင်းတပ်တွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းဒေါ်လာရင်းတပ်တွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်နေရှိသလိုဒေါ်လာရင်းတပ်တွေကလည်းစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တိုက်ခိုက်ချေမှုန်းမှုတွေအမြဲလိုရှိနေတယ်လို့လည်းဒေတာတွင်းသတင်းအရင်းမြစ်ကပြောထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့မကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့အရသာပြည်သူတွေနေထိုင်ရာညောင်ကုန်းကျေးရွာအနီးကို
ချမ်ဖက်စစ်တပ်ကလေနဲ့လာပြီးဘုံကျဲတက်ခိုက်သွားမှုကြောင့်ပြည်သူ2ဦးသေဆုံးထားပြန်တဲ့အပြင်နေအိမ်3လုံးလည်းမိလောင်ပြကျသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဒီဇင်ဘာလ31ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲအချမ်ဖက်စစ်တပ်ကမြိုင်မြို့နယ်အနောက်ပိုင်းမှာရှိတဲ့ရသပြည်သူတွေနေထိုင်ရာညောင်ကုန်းကျေးရွာအနီးကိုလေနဲ့လာပြီးပေါင်900ဘုံနှလုံးကျဲချသွားတယ်ဆိုပါတယ်အဲ့ဒီလိုအချမ်ဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကျေးရွာနဲ့ရသပြည်သူ2ဦးသေဆုံးထားတဲ့အပြင်နောက်ထပ်ပြည်သူ9ဦးကဒဏ်ရာတွေရထားပြီးနေအိမ်3လုံးလည်းမိလောင်ပြကျသွားတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်အလားတူဒီဇင်ဘာလ21ရက်နေ့ကလည်းအဲ့ဒီမြိုင်မြို့နယ်မှာရှိတဲ့ဖုံးကန်ကျေးရွာကိုအချမ်းဖက်စစ်တပ်ကအခုလိုပဲလေကြောင်းကနေဘုံကျဲတက်ခိုက်သွားမှုကြောင့်အဲ့ဒီဖြစ်စဉ်မှာလည်းအသက်30အရွယ်အမျိုးသမီး2ဦးသေဆုံးခဲ့ရတဲ့အပြင်နောက်ထပ်ပြည်သူ2ဦးကဒဏ်ရာတွေရထားပါသေးတယ်လက်ရှိအချမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လည်လိုချင်နေတဲ့အတွက်သူတို့စစ်တပ်စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲဖြစ်ပွားမှုမရှိလေရသပြည်သူတွေနေထိုင်ရနေရာတွေကိုတမင်တကာဥတီပြီးအခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေနဲ့စစ်ရာဇဝတ်မှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်နေကြတယ်လို့လေဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရအောင်ခေတ်တစ်ကနေဒီနေ့လည်းကသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ